မင်္ဂလာပါခင်ဗျာမတ်လ29ရက်စနေနေ့ခင်းအတွက်နောက်ဆုံးရသတင်းတွေကိုပြောပါမယ်ကျွန်တော်ဝီဖြူပါဒီကနေ့မတ်လ29ရက်ဖက်စစ်တော်လှန်ရေးနေ့မှာဖက်စစ်လက်သက်စစ်ကောင်စီကိုအစွမ်းကုန်တွန်းလှန်ကြပါဆိုပြီးနိုင်ငံရေးတက်ကြွလှုပ်ရှားတဲ့ကျောင်းသားတွေပါဝင်ဒီမိုကရေစီအင်အားစုတွေကစော်ဩနေပါတယ်ဒီချိန်မှာပဲအာဏာသိမ်းစစ်ကောင်စီကတော့နိုင်ငံရေးအတုမှုတွေနဲ့ပါဝင်ရင်ဥကောင်းကိုတနက်နဲ့ပြစ်ခတ်ရမယ်ဆိုပြီးချင်းချောက်လာပါတယ်စစ်ကောင်စီထိန်းချုပ်ထားတဲ့ရုံမြင့်တန်ကြပေါ်ကေတင်မှုရာတားဆီးပါဆိုပြီးဒီပေးစာထုတ်ပြန်တာမှာနောက်စိတ်နဲ့နောက်ကြောကိုဖောက်မဲ့အနေရရှိတယ်မရှိမလားတည်ခဲ့ရတာတင်ငန်းစာယူပါလို့ဆိုထားပါတယ်ဒါဟာစစ်ကောင်စီတပ်တွေကဆန္ဒပြသူတွေရဲ့ဥကောင်းကိုချိန်ရွယ်ပစ်ခတ်နေတာကိုပထမဆုံးအကြိမ်ဝန်ခံလိုက်တာပဲဆိုတော့ပြည်ရင်းပြည်ပပြောဆိုသံတွေထွက်လာစေပါတယ်စစ်ကောင်စီရဲ့စာထဲမှာတော့သူတို့ရဲ့တပ်ဖွဲ့တွေကိုအဲ့ဒါလိုဥကောင်းတွေကိုချိန်ရွယ်ပြီးပစ်ဖို့အမိန့်ထုတ်ထားတယ်လို့တော့အတိအကျရေးမထားပါဘူးစနပ်ပြပွဲအတွင်းသေဆုံးသူရဲ့အလောင်းကိုမြေမြုပ်ပြီးမှပြန်ဖို့စစ်တာမျိုးမန္တလေးမှာလုပ်ခဲ့ပြီးသေဆုံးမှုတချို့ဟာလုံခြုံရေးတပ်ဖွဲ့သုံးခန်းကြောင့်မဟုတ်ဘူးလို့ပြောဆိုတာမျိုးတွေလည်းရှိခဲ့ဘူးပါလေအခုထုတ်ပြန်တဲ့စာထဲမှာလူလူစနပ်ပြပွဲတွေဟာနေချက်လက်ပါစီတွေရဲ့သွေးဆောင်ဖျားယောက်မှုကြောင့်လူငယ်တချို့နားယောင်နေကြတာဖြစ်တယ်ဆိုပြီးတော့လည်းပုံဖော်ထားပါလေဒီကြေညာချက်ကိုကြည့်ရင်စစ်တပ်ဟာစနပ်ပြပွဲတွေကိုဆက်လက်အင်အားသုံးဖြိုခွင်းသွားဖို့ရာစိတ်ပိုင်းဖြတ်ထားပြီးဖြစ်တယ်ဆိုတာသိသာနေတယ်လို့အကဲခတ်တွေကဆိုပါလေအတီးပြုထားနိုင်မြတ်သေဆုံးစင်းတွေရစစ်ကောင်စီရဲ့လက်ချက်နဲ့သေဆုံးရသူအယောက်320ကျော်သွားပြီလို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPB ကထုတ်ပြန်ထားပါတယ်အဲ့ဒီထဲကအနည်းဆုံး25ရာခိုင်နှုန်းဟာဥကောင်းတနက်ဒဏ်ရာနဲ့သေဆုံးရတာဖြစ်တယ်လို့လေလာဆောင်ကြည့်သူတွေရဲ့စစ်စစ်မှုတွေရသိရပါတယ်စစ်ကောင်စီတပ်ဖွဲ့ရဲ့အပြုအမူတွေနဲ့ပတ်သက်ပြီးလူခွင့်ရေးလှုပ်ရှားတဲ့ညီမချင်းမြန်မာအဖွဲ့ကိုဦးဆောင်သူဦးအောင်မျိုးမင်းက BBC ကိုအခုလိုပြောပါတယ်ပြစ်မှုတစ်ခုမှကြည့်မယ်ဆိုလို့ရှိရင်ကျူးလွန်သူတခုတည်းကြည့်လို့မရပါဘူးခင်ဗျာသူရဲ့အထက်အရာရှိကဒီကျူးလွန်တဲ့မှုကိုလှုပ်ဆောင်မှုအတွက်အားပေးအားမြောက်ပြုလားလုပ်ပိုင်ခွင့်ပြုထားလားဒီချက်ကလည်းအရေးကြီးပါတယ်အဲ့တော့အထက်ကကျူးလွန်တဲ့ခိုင်းမှုအမိန့်ကြောင့်ကျူးလွန်ပါတယ်ဆိုတော့အရာမျိုးဖြစ်လို့ရှိရင်ဒါကပုံမရော့တာဝန်ရှိတဲ့သူကအထက်ကကျူးလွန်တဲ့သူပါနောက်ထပ်တစ်ခုတာဝန်ရှိတဲ့သူကိုကြည့်မယ်ဆိုရင်ကျူးလွန်မှန်းသိရတာနဲ့မတားဆီးတာကျူးလွန်မှန်းသိရတာနဲ့ကျူးလွန်တဲ့သူကိုဥပဒေအရထိထိရောက်အပြစ်ပေးအရေးယူမှုမရှိခြင်းကလည်း impunity လို့ခေါ်တဲ့အပြစ်ရှိသူကပြစ်ဒဏ်ကကင်းလွတ်နေတဲ့ပုံစံမျိုးဖြစ်ပါတယ်။အဲ့ဒါမျိုးဆိုရင်ကျူးလွန်တဲ့သူတွေမကဘဲနဲ့စေခိုင်းတဲ့သူရောသိရှိရတာနဲ့အရေးမယူတဲ့သူရောအကုန်လုံးကဒီယာစွဲဝတ်မှုမှာကျွန်တော်တို့အကျုံးဝင်တာဖြစ်ပါတယ်။အဲ့တော့လက်ရှိအချိန်ဒီမှာဖြစ်နေတဲ့ကိစ္စဆိုရင်တေချာတာတစ်ခုကတော့ကျွန်တော်တို့ခုနလိုမျိုးအကြမ်းဖက်ဖြိုခွင်းမှုအတွက်အမိန့်ပေးထားတဲ့အခြေအနေမျိုးရှိပါတယ်။ဒါပေမဲ့ဒီလိုမျိုးအမိန့်ပေးထားရမကဘူး။အောက်မှာကျူးလွန်တဲ့သူတွေကိုယ်တိုင်ကဟို license to kill လို့ခေါ်တဲ့လူသက် license ရသလိုပဲစိတ်ကြိုက်လှုပ်ဆောင်နေတာတရားမဲ့လှုပ်ဆောင်နေတာရရဆက်ဆက်လူမဆန်သွားလှုပ်ဆောင်နေတာရှိပါတယ်။အဲ့တော့အပေါ်မှာအမိန့်ပေးတဲ့သူမှလည်းတာဝန်ရှိသလိုတကယ့်ကိုစိတ်ရင်းအပြည့်နဲ့ကျူးလွန်တဲ့သူတွေအကုန်လုံးမှလည်းတာဝန်ရှိပါတယ်။အဲ့တော့ဒီအရာမှာကျွန်တော်တို့ကျူးလွန်တဲ့ပြစ်မှုတွေရဲ့တက်တဲ့အထောက်အထားတွေကမှတ်တမ်းနေပါဟိုစိတ်မပါဘဲနဲ့လှုပ်ရလားလှုပ်ပိုင်ခွင့်အာဏာကိုကြော်ပြော်ပါပါကြီးလှုပ်ပိုင်ခွင့်နဲ့တတ်မှတ်ပြီးတော့လှုပ်ဆောင်နေလားဒီအချက်တွေကကျွန်တော်တို့ကြည့်ရမယ်အမှုသွားမှုလားအိစာတွေပဲဖြစ်ပါလိမ့်မယ်ခင်ဗျနိုင်ငံတော်ဝန်ဆန္ဒပြပြည်သူတွေနေစဉ်ရက်ဆက်တေဆုံးနေတဲ့အတွက်အမေရိကန်နဲ့ဗြိတိန်တို့လိုအနောက်အစုနိုင်ငံတွေကစစ်ကောင်စီအပေါ်ပြင်းပြင်းထန်ထန်ဝေဖန်ပြစ်တင်ပြီးဒဏ်ခတ်ပိတ်ဆို့တာတွေပြုလုပ်နေပါတယ်ဒီချိန်မှာပဲရုရှားကတော့မြန်မာနိုင်ငံနဲ့ကြားစစ်ရေးပူးပေါင်းဆောင်ရွက်တာတွေပုံပြီးတိုးမြင့်လိုတယ်လို့ပြောလာပါတယ်မြန်မာနိုင်ငံနဲ့လက်ရှိရောက်နေတဲ့ရုရှားဒုတိယကာဝေးရေးဝန်ကြီးအလက်ဇန်ဒါဖူမင်ကမြန်မာဟာအာရှတိုင်းမှာရုရှားအတွက်စိတ်ချယုံကြည်ရပြီးမဟာဗျူဟာမြောက်အရေးပါတဲ့မဟာမိတ်လည်းဖြစ်တယ်လို့ပြောကြောင်းရုရှားဆိုရသတင်းဌာနတပ်ကရေးပါတယ်ဆန္ဒပြသူတွေစီကသိမ်းဆီးမိတဲ့ပစ္စည်းတွေဆိုပြီးလက်လုံတိုင်းတွေမော်တော်ဆိုင်ကယ်စီးဟဲလ်မက်အုပ်ထုပ်တွေရေနံစီပလင်းလက်လုံမီးလောင်ပုံးတွေလိုပစ္စည်းမျိုးတွေကိုလည်းအဲ့ဒီရုရှားကဝေးဒုတိယဝန်ကြီးဖိုမင်ကိုမြန်မာအာဏာသိမ်းစစ်ကောင်ဆောင်ကပြတ်ပခဲ့ပါတယ်မြန်မာပြည်သူတွေကိုအကာအကွယ်ပြုပေးဖို့ကုလသမဂ္ဂတပ်တွေဝင်လာပေးပါဆိုပြီးနိုင်ငံရေးအင်အားစုတွေကတောင်းဆိုနေချိန်မှာမြန်မာစစ်ကောင်စီဒီကနေ့ပြုလုပ်မဲ့စီရေးပြအခမ်းအနားကိုရုရှားကဝေးဌာနကအစစ်မြင့်ကိုယ်စားလှယ်ဆေလွှတ်လာတာဖြစ်ပါတယ်ရုရှားကဝေးဒုဝန်ကြီးဖိုမင်ကတော့ဒုတိယကမ္ဘာစစ်တုန်းကနာဇီဂျာမနီကိုအောင်နိုင်ခဲ့တဲ့ရုရှားလိုရဲ့မဟာမျိုးချစ်စစ်ပွဲကြီး85နှစ်ပြည့်စင်ရတုစီရေးပြပွဲတုန်းကမြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မွေးမဲအောင်လိုင်းတက်ရောက်ခဲ့တဲ့အတွက်အခုရုရှားလည်းအပြန်လှန်လာပြီးတက်ရောက်တာလို့ဆိုပါတယ်အဲ့
အခုနှစ်ပိုင်းတွင်ရုရှားနဲ့မြန်မာကြားစစ်ရေးဆက်ဆံမှုတွေတိုးတက်တိဆောက်လာတာတွေ့နေရပါတယ်။မြန်မာပြည်ကစစ်ပညာတော်သင်တွေထောင်ပေါင်းများစွာကိုမော်စကိုအစိုးရကလက်ခံယုံနေမကလက်နက်ရောင်းတာတွေစစ်ရေးပူးတွဲလေ့ကျင့်တာမျိုးတွေလည်းပြုလုပ်နေခဲ့ပါတယ်။မြန်မာစစ်တပ်ကိုလက်နက်မရောင်းမှုအနောက်အုပ်စုနိုင်ငံတွေကပိတ်ထားခြင်း2014ကနေ19အတွင်းမြန်မာစစ်တပ်ရရှိခဲ့တဲ့စစ်လက်နက်ပစ္စည်းတွေဟာရုရှားစီကတိုက်ရိုက်ရတာအနည်းဆုံး16ရာခိုင်နှုန်းရှိတယ်ဆိုပြီးစတော့ခ홈နိုင်ငံတကာငြိမ်းချမ်းရေးသုတေသနအဖွဲ့ကပြောပါတယ်။တခါရုရှားကပြုလုပ်နေတဲ့စစ်ရေးလက်ကျင့်မှုတွေမှာလည်းမြန်မာစစ်တပ်ပါဝင်နေခဲ့ပါတယ်။ပြီးခဲ့တဲ့နှစ်စက်တင်ဘာလထဲမှာတင်ရုရှားနိုင်ငံတောင်ပိုင်းကာပူစတညာဒုံးကျည်ပြည်အခြေစိုက်စခန်းတီရှိယာမှာပြုလုပ်တဲ့ Caucasus 2020စစ်ရေးလက်ကျင့်ငန်းတွေတရုတ်၊အီရန်၊ပါကစ္စတန်တို့နဲ့အတူမြန်မာလည်းပူးတွဲပါဝင်ခဲ့ပါတယ်။အခုလိုဆန္ဒပြပြည်သူတွေကိုတပ်ဖြတ်နေတဲ့စစ်ကောင်စီကိုရုရှားကတရားဝင်အစိုးရတပ်ဖွဲ့ဆက်ဆံပြနေတာဟာစစ်ကောင်စီကျူးလွန်နေတဲ့အကြမ်းဖက်မှုတွေမှာရုရှားကိုယ်တိုင်ကြံရပါဖြစ်သွားစေတယ်လို့ Justice for Myanmar အဖွဲ့ကဝေဖန်ပါတယ်။အနာသိန်းစစ်ကောင်စီကတော့မနေ့ညနေပိုင်းကအထိနေရာတချို့မှာပြစ်ခတ်ဖြုတ်ခွင်းတာတွေဆက်လုပ်နေခဲ့ပါတယ်။ရန်ကုန်တဖက်ကန်းဒလားမြို့မှာဆိုရင်ညတကောင်12နာရီကျော်တဲ့အချိန်ထိပြစ်ခတ်နေခဲ့တယ်လို့ဒေသခံတွေကပြောကြပါတယ်။ဖမ်းဆီးခံထားတဲ့အမျိုးသမီးနှစ်ယောက်ကိုပြန်လွှတ်ပေးဖို့မြို့လူထုကရဲစခန်းကိုဝိုင်းဆန္ဒပြကြလာမှာစခန်းထဲကလည်းဇက်တိုက်ပြစ်ခတ်ခဲ့တာလို့ဆိုပါတယ်။ကနဦးသတင်းတွေအရညပိုင်းပြစ်ခတ်မှုတွေကြောင့်ဒလားမှာသေဆုံးသူအနည်းဆုံး1ယောက်ရှိပြီးဒဏ်ရာသူ6ယောက်ထက်မနည်းလည်းရှိနေပါတယ်။မနေ့ကပြစ်ခတ်မှုတွေအတွင်းလူအသေးအပြောက်အများဆုံးဖြစ်ခဲ့တဲ့နေရာတွေဗိမ့်မြို့လဲပါဝင်ပါတယ်။အဲဒီကလာတဲ့သတင်းတွေအရသေဆုံးသူအနည်းဆုံး3ယောက်လောက်ရှိတယ်လို့ဆိုပါတယ်။ဆန္ဒပြသူတွေကိုစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးခေါ်ဆောင်နေတာကိုအနီးမှာရှိနေတဲ့သူတယောက်လှုပ်ဝဲရိုက်ကူးထားတဲ့ဗီဒီယိုထဲမှာဆိုရင်သတိလစ်နေပုံရတဲ့လူတယောက်ကိုထရက်ကားပေါ်ဆွဲတင်သွားတာတွေ့ရပါတယ်။ဆိုင်ကယ်စီးဆန္ဒပြတဲ့သူတွေနောက်သူတို့လိုက်ဖမ်းရင်တွေ့တာမှန်သမျှအကုန်ပစ်တာလို့ကိုရီကျင်းသွားသူတယောက်ကပြောပါတယ်။ဒီဆုံးသူတွေထဲမှာအမျိုးသမီးတယောက်လည်းပါဝင်ပြီးအိမ်ထဲမှာရှိနေတော့တနက်ကြီးထိမှန်ခံရတာဖြစ်တယ်လို့ဒေသခံတူကပြောပါတယ်။အခုလိုမျိုးနေရင်ရက်ဆက်ပြစ်ခတ်ဖြုတ်ခွင်းနေပြီးလူတွေသေဆုံးနေရတာဟာဒဏ္ဍာရီတက်တွေရဲ့အစီအရေးပြဝဲလို့မဲ့ဒီနေ့လိုရက်မျိုးတွေမှာအခြေအနေတွေဟာပိုပြီးစိုးရိမ်စရာကောင်းလာနိုင်ပါသလား။တွတ်တော်ကိုစားပြုကော်မတီ CR page အနေနဲ့ရောအခုလိုအခြေအနေကိုတံပြန်ပြီးဘာတွေဆောင်ရွက်ထားပါသလဲ CR page အဖွဲ့ဝင်တယောက်ဖြစ်တဲ့နထိုးကြီးမျိုးနယ်ပြည်သူ့တွတ်တော်အမတ်ဦးနိုင်ထူးအောင်က BBC ကိုအခုလိုပြောပါတယ်။ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီအချက်ဖက်ဒီစစ်ကောင်စီကနေပြီးတော့ဒီအာဏာသိမ်းယူပြီးလေရပေါ့နော်ကျွန်တော်တို့ဒီမြန်မာနိုင်ငံတွင်းမှာရှိကြတဲ့အဲဒီလူမျိုးပေါင်းစုံပေါ့နော်ဒီအဖွဲ့အစည်းပေါင်းစုံဒီပုဂ္ဂိုလ်ပေါင်းစုံကနေပြီးတော့အဲဒီရဲရဲဝံ့ဝံ့နဲ့ဒီတော်လှန်ရေးကိုလုပ်ခဲ့ပါတယ်အဲဒီလာမဲ့မတ်လ28ရက်နေ့ဆိုတော့လေကျွန်တော်တို့မြန်မာနိုင်ငံတွင်းမှာနေထိုင်ခဲ့ကြတဲ့လူအလုံးကဒီညညွတ်နဲ့ဒီဖက်စစ်တော်လှန်ရေးတက်ကိုဆောင်ရွက်ခဲ့တဲ့တော်လှန်ရေးတရားလေဖြစ်ပါတယ်အဲ့တော့ဒီနေ့ဒီသဘောတဘာဝဟိုဟာဒီတော်လန်ရေးနောက်ပြီးတော့ကျွန်တော်တို့ဒီအများပြည်သူရဲ့ဆန္ဒတွေကိုပေါ်ဆောင်နိုင်ရေးဆိုတဲ့ကိစ္စတွေပါဝင်နေပြီးသားဖြစ်ပါတယ်ဒီလိုဆန္ဒတွေကိုပေါ်ထွက်နေလေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေကဒီအနာသိန်းစစ်ကောင်စီကဘယ်လိုပဲဒီတော်လန်ရေးတွေကိုတက်မလို့နေနေပဲလုပ်လို့ကျွန်တော်တို့နေတော့ဒါလူလူတွေကသူတို့ရဲ့ဆန္ဒတွေကိုပေါ်ပြဖို့အတွက်ဆက်လက်ပေါ်ပြဖို့အတွက်ဆောင်ရွက်မဲ့နေလေဖြစ်တယ်အဲကျွန်တော်ဒီဘယ်လိုပဲခက်ခဲတွေရှိရှိကျွန်တော်ကအောင်မြင်စွာနဲ့ဆန္ဒကိုပေါ်ထုတ်နိုင်မယ်လို့လည်းကျွန်တော်အနေနဲ့ယုံကြည်ပါတယ်နောက်ပြီးတော့ကျွန်တော်တို့ CR base ကဖက်ဒရယ်ဒီမိုကရေစီနိုင်ငံကိုတောင်းပို့အတွက်ဒီမိုကရေစီကိုယုံကြည်တဲ့ကျွန်တော်အဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်မလို့ဒါဒီကျွန်တော်တို့ဒီပြည်သူတွေအားကျွန်တော်တို့ရဲ့ဆန္ဒတွေကိုလွတ်လပ်စွာပေါ်ထုတ်ခွင့်ရှိတယ်ပေါ်ထုတ်ပိုင်ကလေးရကိုရရမယ်လို့လည်းကျွန်တော်တို့ဘက်ကယုံကြည်ပါတယ်ဒီသင်ကြားစွာဆန္ဒပြတွေကိုအကြမ်းဖက်နေနေတာတွေအားလုံးကိုကျွန်တော်တို့ကပြန်အောင်ကျွန်တော်ကန့်ကွက်ပါတယ်။ဒါအပြင်းထန်ဆုံးလေးကျွန်တော်ရှုတ်ချပါတယ်။ကျွန်တော်တို့ဒီရှစ်ဆက်ဖြစ်လာမဲ့ကိစ္စတွေကိုတော့ကျွန်တော်တို့ကအတက်နိုင်ဆုံးတော့ကျွန်တော်ပြည်သူတွေဟာကျွန်တော်တို့တွေကဒီအထူးကန့်ကွက်အနေဆုံးနဲ့ကျွန်တော်တို့ဒီညီမတို့ရဲ့ဆန္ဒကိုပေါ်ထုတ်မှုကိုဆက်လက်ပြီးတော့ဆောင်ရွက်စီလို့ဆောင်ရွက်ဖို့ကျွန်တော်တို့ကဆန္ဒရှိပါတယ်။ထို့တော့ကျွန်တော်တို့တွေအနေနဲ့ကတော့ဒါဒီအကြမ်းဖက်အဖွဲ့အစည်းတည်းဖြစ်နေတဲ့အခါမှာတော့စီကန်းစောင့်သိမှုတွေမျိုးနဲ့ဆက်လက်ဆောင်ရွက်နိုင်မယ်ဆိုရင်တော့ကျွန်တော်စီယာဘေးစာဒါပြည်သူတွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဒါဘလိုမျိုးကျွန်တော်ခုခံကာကွယ်မှုတွေပြုလုပ်သွားနိုင်မလဲဘလိုမျိုးကျွန်တော်တို့ဒီအထူးကအနေဆုံးနည်းလမ်းတွေကိုရှာဖွေနိုင်မလဲဆိုတာကိုတော့ကျွန်တော် CR page အနေနဲ့တက်နိုင်ဆုံးကိုယ့်ရဲ့ဒီဆွတ်ဆောင်နိုင်တာဆွတ်ဆောင်သွားဖို့ရှိပါတယ်ခင်ဗျဒီအတွက်လည်းကျွန်တော်အကောင်းဆုံးနည်းလမ်းတွေရှာဖွေနေတယ်လို့ပုံမပြီးကောင်းမွန်တဲ့နည်းလမ်းတွေရရှိအောင်လည်းကျွန်တော်ဆက်လက်ပြီးတော့ဆောင်ရွက်ပါမှာဖြစ်ပါတယ်ဖက်စစ်တော်လန်ရင်းနေ့အခါသမယလွန်ခဲ့တဲ့86နှစ်ကတော်လန်ရင်းအင်အားစုတရက်ဖြစ်တဲ့မြမတက်မတော်အပေါ်အများပြည်သူရဲ့သဘောထားဘလို့ရှိခဲ့တယ်လဲဆိုတာကြည့်ကြအောင်ပါအခုလက်ရှိမြင်တွေ့နေရတဲ့တပြည်လုံးအနှက်လူတွေကြားသွေးစည်းညီညွတ်နေကြပုံတွေဟာအဲ့ဒီအချိန်ကာလနဲ့နှိုင်းရှင်ရောဘလို့အချက်တွေတူညီတာတွေ့ရပါလေအသက်89နှစ်အရွယ်ဝါရင်သတင်းစာဆရာကြီးမောင်တက်လွင်လူတို့ကိုကိုပူပူမင်းမြန်းထားပါလေဒီဘုတ်ကျုပ်တို့ကတော်လှန်မဲတို့ချုပ်ပြီးတော့လူငယ်တွေစိတ်ယုံဖြစ်နေတဲ့ကာလမျိုးမှာပြည်သူလူထုကလည်းအဲ့ဒီတတ်မတော်ကိုစိတ်စိတ်ပုံပြီးတော့ကိုအားပေးကြတာဘာလို့လွမြောက်ချင်နေတာကိုအားလုံးကလည်းတပ်သားလေးတွေကိုတခါတော့ဖွဲ့ထားစရာရှိဖွဲ့ထားလို့ကိ
ို့ကိုနှိမ့်ချက်တဲ့ဖက်စစ်ကိုတော်လှန်မှုအတွက်ကိုအဲ့ဒီလိုအားပေးခဲ့ကြတာဒါကြောင့်မို့လို့ဗိုလ်ချုပ်ကဒီဖတ်တပလအဖွဲ့ကြီးဒီကနေပြီးတော့ပြောတဲ့အခါကျတော့တော်လှန်ရေးကိုအောင်မြင်သွားရင်ခေါင်းဆောင်နိုင်ရင်လားတဲ့မတော်နောက်မှာလူလူကြီးကမမမမရက်တည်နေရင်တော့ဖြစ်တယ်အဲ့တော့ဒီလိုလူမျိုးရေးအတွက်လုပ်နေတဲ့တမတော်နဲ့တကွပေါ့နော်ဖတ်တာပါလားအဖွဲ့ချုပ်ကြီးရဲ့နောက်မှာပြည်သူလူထုကအားလုံးဝိုင်းပြီးလိုက်ကြလို့သူတော်လှန်ရေးကြီးကအောင်မြင်ခဲ့ပါတယ်လို့နော်အခုလောစီမြန်မာပြည်ခြေနေတွေကပေါ့နော်အဲ့တုန်းကဘာမှကြုံခဲ့ရတဲ့စီလုံးညီညွတ်မှုမျိုးနဲ့တော်တော်လေးတူညီတာဘယ်လိုနေရာမှာရောပါရမီကွာခြားမှုတွေရှိတာတွေ့ရတယ်ခင်ဗျအခုလည်းလူတွေရဲ့စိတ်ထဲမှာလေတော်တော်လေးတက်တက်ကြွားကြွားနဲ့ရှိနေတာလည်းတွေ့ရတယ်စီလုံးမှုလည်းဟိုမှုပြည့်ထွန်းတဲ့စီလုံးမှုကိုပြောကြတယ်ဘန်းလုံးလုံးတော့ဘာသာ1938ခုနှစ်ရင်းနှီးအရေးတော်ပုံနဲ့ကျုံရဲတို့အဲ့ဒီတုန်းကတခင်လေးကောင်းဆောင်ပြီးတော့လုပ်တဲ့ကျူးကျော်တယ်အဲ့ဒါမှဘယ်လိုကျူးကျော်တယ်ဆိုတော့နော်တပိတ်တပိတ်မှောက်ပေါ့ရေးတော်ပုံအောင်ပါစေဒါလေးပဲအခုအတန်လေးကြားရတဲ့အခါကျတော့အမတန်ကိုပြင်းထန်တဲ့စံဓာတ်တွေနဲ့ကျူးကျော်လာတဲ့အတန်ဖြစ်အခုကာလမှာကျတော့လူတိုင်းလူတိုင်းကနော်နားချွတ်နေကြတဲ့ကာလမျိုးဖြစ်လို့ထင်တာပဲအားလုံးကတညီတညူတည်းစီလီလုံးလုံးချိနေကြတာကိုတွေ့ရတယ် BBC ပရိသတ်များခင်ဗျာအခုလိုနောက်ဆုံးရသတင်းတွေကို BBC Burmese.com internet website ဆာမျက်နှာမှာလည်းဓာတ်ရိုက်ထုတ်နှင်တင်ဆက်ပေးနေပါတယ်BBC မြန်မာပိုင်းရဲ့သတင်းတွေကို Facebook, YouTube နဲ့ Instagram တို့လို social media platform အမျိုးစုံကနေလည်းရရှိနိုင်ပါတယ်။ BBC ကိုဆက်သွယ်ရင် bbc.burmese@gmail.com ကို email တွေရေးပါပို့နိုင်ပါတယ်။